အားလုံးပဲမင်္ဂလာပါမြို့မို့ technology နဲ့ကြိုဆိုပါဒီနေ့မှာကျွန်တော်တို့ဒီပြောပြပေးသွားမယ်အကြောင်းအရာတော့ web browser မှာကျွန်တော်တို့ဒီ operating system တွေကိုအသုံးပြုလို့ရမယ်နည်းလမ်းပေါ့နော်အဲ့တော့ကျွန်တော်တို့ဒီပေါ့နော်ကျွန်တော်တို့တာမန်ဆိုရင်ကျွန်တော်တို့မှာကွန်ပျူတာမှာ install လုပ်ကြရတာမဟုတ်VMware လို့ခေါ်တဲ့ဒီပေါ့နော်ဒီ virtual machine တွေမှာကျွန်တော်တို့ install လုပ်ကြရပါတော့အဲ့လို install မလုပ်ဘဲနဲ့ကျွန်တော်တို့ online တည်တံ့online မှာပဲတည်တံ့အသုံးပြုမယ်ပေါ့နော်အဲ့လိုအသုံးပြုဖို့အတွက်ကျွန်တော်တို့မှာ browser ရှိမှရမှာပဲအဲ့တော့ browser ကကျွန်တော်တို့ Firefox ဖြစ်ဖြစ် Microsoft ဖြစ်ဖြစ်ကြိုက်တဲ့ browser သုံးလို့ရတယ်သင်ပြသလိုပဲတခြား browser လည်းရှိရ Chrome လို့ပြီးတော့ပေါ့နော်တခြား browser တွေနဲ့သုံးလို့ရတယ်အဲ့တော့ကျွန်တော်တို့အခုဆိုရင်Firefox တွေနဲ့အသုံးပြပြမယ်ပေါ့နော်ကျွန်တော်တို့ပထမဆုံး Google မှာ onward ဆိုပြီးတော့ရိုက်ချလိုက်ပါဒါဆိုရင်ပထမဆုံးစာမျက်နှာမှာပေါ်လာမယ့်ဒီ onward ပေါ့နော် onward ဆိုတာဒီသူတို့ရဲ့ဒီကုမ္ပဏီပေါ့နော်သူတို့ကုမ္ပဏီကနေပြီးတော့ဒီ online မှာပေါ့နော်အသုံးပြုလို့ရမယ်ပေါ့နော် hosting service ပေးတာပေါ့နော်အဲ့လိုoperating system တွေကိုဒီ web browser မှာ run လို့ရမယ် service ပေါ့နော်အဲ့တော့ကျွန်တော်တို့အခုဆိုရင်သူ support ပေးတဲ့ online တွေကoperating system တွေအများကြီးရှိတယ်အဲ့တော့ကျွန်တော်တို့ကြိုက်တဲ့မိမိကြိုက်တဲ့ OS တွေကိုစမ်းသပ်အသုံးပြုနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်ပထမဦးဆုံး Windows online emulator ပေါ့ online emulator ကိုကျွန်တော်စ run ကြည့်မယ်ဒီကျွန်တော်ကနေပြီးတော့ run online ကိုနှိပ်ပြီးရတယ်ကျွန်တော်ကနေပြီးတော့ဒီ start ပေါ့နော် start button ကိုနှိပ်ရမယ်အဲ့မှာနှိပ်ပြီးကျွန်တော်ကစက္ကန့်20စောင့်ရမှာပေါ့နော်โอเคကျွန်တော် enter နှိပ်ကြည့်မယ်โอเคစက္ကန့်15စက္ကန့်စောင့်ပါနော်အဲ့ဆိုရင်ကျွန်တော်တို့အခုဒီမှာဆိုရင်ဒီသူတို့ရဲ့ဒီ OS ပေါ့နော် emulator တွေကိုရောက်လာပြီအဲ့တော့ emulator ထဲမှာတခုထူးခြားချက်ကဒီမှာဆိုရင် delay နည်းနည်းဖြစ်တာကိုတွေ့ရမယ်ကျွန်တော်တို့ရဲ့ဒီတို့ပေါ့နော် delay နည်းနည်းဖြစ်တာကိုတွေ့ရမယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်ဘာ application တွေရှိတယ်ပေါ့နော်စမ်းသပ်အသုံးပြုကြည့်လို့ရပါတယ်အဲ့တော့ကျွန်တော်တို့ကအဲမှာဆိုရင်နည်းနည်း delay ဖြစ်တာတွေ့ရမယ်အဲ့တော့ဒီမှာဆိုရင် Firefox ပေါ့နော် Firefox browser တစ်ခုရှိတယ်နောက်ပြီးတော့ဒီ LibreOffice ပေါ့နော် LibreOffice ကိုသုံးထားတွေ့ရမယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဒီပေါ့နော်ဒီရုံးသမားတွေအတွက်ဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ရုံးသမားတွေအတွက်တော့အဆင်မပြေဘူးเนาะဘာကြောင့်လဲဆိုတော့ဒီကောင်က internet connection အနည်းများပေါ်မူတည်ပြီးတော့ delay ဖြစ်တာပေါ့နော်အဲ့တော့သုံးရတာတော့တိတ်တော့အဆင်မပြေဘူးဒါပေမဲ့ကျွန်တော်ကြည့်ရပါတော့ internet connection အရန်ကောင်းတဲ့လူတွေအတွက်တော့အဆင်ပြေတယ်ဒါပေမဲ့ဒီ internet connection မကောင်းပါဘူးဆိုရင်တော့တိတ်ပြီးအဆင်မပြေဘူး okay နောက်အခုဆိုရင်ဒီမှာ notepad လေးကိုဖွင့်ကြည့်မယ်ပေါ့နော်
မှာဆိုရင်ကျွန်တော်တို့ notepad ထဲမှာကျွန်တော်တို့စာသားတွေပါရိုက်လို့ရတယ်ပေါ့နော်မှာဆိုရင်နောက်ပြီးတော့ LibreOffice ပေါ့နော် LibreOffice တွေပါကျွန်တော်သုံးကြည့်မယ်ပေါ့နော် okay မှာဆိုရင်ကျွန်တော်တို့အသုံးပြုလို့ရတယ်ပေါ့နော်ဒါပေမဲ့တခုရှိတာကမိမိရဲ့ internet connection နည်းများပုံမူတည်ပြီးတော့ဒီ delay ဖြစ်တာကိုတွေ့ရမှာပေါ့နော်ဒီကျွန်တော်တို့တကယ်လို့ပေါ့နော်မိမိရဲ့ဒီ file တွေပေါ့နော်ဒီထဲကိုဝင်ပြီးတော့မိမိရဲ့ပေါ့နော်တကယ်လို့မိမိရဲ့ဒီ document file တွေပေါ့နော် document file တွေကိုဒီထဲမှာဝင်ပြီးအသုံးပြုလို့လည်းရတယ်တခုရှိတာကကျွန်တော်တို့ဒီ OS ထဲမှာအသုံးပြုတဲ့ဟာတွေကိုဥပမာဖြင့် browser ထဲမှာပေါ့နော် browser ထဲမှာမိမိရဲ့ browser ထဲမှာ Google account တွေသုံးတဲ့အခါကျရင်ဒီ password တွေပေါ့နော် password တွေမထားခဲ့ဖို့အကြံပေးပါတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ဒီကောင်ကတခြား security တွေတိတ်ခံထားတာလည်းမတွေ့ရဘူး။နောက်ပြီးတော့ဒီပေါ့နော်မိမိရဲ့ test ပေါ့နော်test လုပ်ဖို့ဒါပဲသူတို့ကဟိုဖြစ်တာဆိုတော့တိတ်ပြီးတော့ security လည်းတိတ်ပြီးတော့ကောင်းမှာမဟုတ်ဘူး။အဲ့တော့တကယ်လို့မိမိရဲ့ file တွေကိုသိမ်းပြီးတော့ဒီပေါ့နော်upload လုပ်ပြီးတော့အသုံးပြုချင်တယ်ဆိုရင် load my file ဆိုနှိပ်လိုက်ပါ load my file ဆိုပြီးနှိပ်ပြီးတော့ကျွန်တော်ဒီ URL ပေါ့နော်ဒီ URL လေးကိုကျွန်တော်တို့က copy လုပ်မယ်copy လုပ်ပြီးတော့ paste နှိပ်မယ်ပေါ့နော်တော့ခဏလေးပါ okay ဒါဆိုရင်ပေါ့နော်မိမိရဲ့ဒီ email user name နဲ့ password ပေါ့နော် user name နဲ့ password ပေးရ user name နဲ့ password ပေးပြီးတော့ပေါ့နော်ကျွန်တော်ဆို password ကကြီးလေးပါမယ်ပြီးတော့ကဏ္ဍနဲ့ပါမယ်ပေါ့နော်အဲ့တော့ပြန်ရကြည့်မယ်ကျွန်တော်နာမည်တူပေးကြည့်ပါ okay အဲ့တော့မဆိုရင်ဒီမိမိရဲ့ဒီ user name နဲ့ password ပေါ့နော် user name နဲ့ password နဲ့ပေးပြီးတော့ဒီမှာဆိုရင်import ပေါ့နော် import လုပ်ပြီးတော့ဒီမှာဆိုရင်ကျွန်တော်ဒီဟာလေးကိုနှိပ်မယ်ပေါ့နော်နှိပ်ပြီးတော့မိမိရဲ့ file တွေကိုတင်ပြီးအသုံးပြုလို့ရတယ်ပေါ့နော် okay ဒီကတော့မိမိကနေပြီးတော့ဒီမှာ document file တခုရေးပြီးပေါ့နော်ရေးပြီးတော့ဒီ save ကျင်တယ်ဆိုလည်းရတယ်ပေါ့နော်တကယ်လို့မိမိအသုံးပြုပြီးသွားပြီဆိုရင်ဒီ power button လေးပေါ့နော် power button လေးကိုနှိပ်ပြီးတော့ပြန်ထွက်လို့လည်းရတယ်တကယ်လို့ power button မနှိပ်ဘဲနဲ့ထွက်ချင်လည်းရပါတော့နော်တခြားပေါ့နော်စမ်းသပ်ဖို့မိမိမသိသေးတဲ့ဒီ OS တွေပေါ့နော်ဥပမာ Ubuntu တို့ Fedora ပေါ့နော်တခြား OS တွေအများကြီးမှာဆိုရင်ရထားရပေါ့နော်မိကြိုက်နှစ်သက်ရပေါ့နော်ကြိုက်နှစ်သက်ရ OS တွေကိုရွေးချယ်ပြီးတော့စမ်းသပ်နိုင်လို့ရတယ်ပေါ့နော်ကျွန်တော်နောက်တစ်ခုစမ်းသပ်ပြမယ်နောက်တစ်ခုအနေနဲ့ကျွန်တော် Fedora ပေါ့နော် Fedora ဆိုတဲ့ Linux မျိုးစား OS တစ်ခုပေါ့နော် OS တစ်ခုကိုစမ်းသပ်ကြည့်မယ်
တော့ run online လုပ်မယ်နော် okay start နှိပ်မယ်မှာဆိုရင်ကျွန်တော်တို့ဒီမှာ free plan နဲ့ premium plan ဆိုတာရှိရပါတော့အဲ့တော့ကျွန်တော်တို့ဒီမှာပါဆိုရင်သူတို့ premium က technical support ပေးရလို့ပြောတယ်နောက်ပြီးတော့advertisement တွေပါမပါဘူးပေါ့နော်ကြော်ညာတွေပါမဝင်ဘူးလို့ပြောတယ်ပေါ့နော်အဲ့တော့အဆင်ပြေဝယ်သုံးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကအခု free plan ပဲပေါ့နော် free plan ကိုစပြီးဆက်သုံးကြည့်ရပါအဲ့တော့သူတို့ရဲ့ on off ကုမ္ပဏီကနေပြီးတော့ extension ပေါ့နော် Chrome extension နဲ့ credit လို့ပြောတယ်Chrome extension ဆိုတာကတော့ဒီပေါ့နော်တကယ်လို့ဒီအသုံးပြုမယ်ဆိုရင်သူကဒီ URL ကို like တိုင်းမထည့်ဘဲနဲ့ဒီကျွန်တော်တို့ဒီ extension ပေါ့နော် extension တွေနဲ့ဝင်ရောက်ပြီးအသုံးပြုလို့ရပါတော့ဒါဆိုရင်ဒါ Fedora ပေါ့နော် Fedora OS အမျိုးအစားပါserver ကတော့နည်းနည်း delay ဖြစ်တာကိုတွေ့ရမယ်ဒါပေမဲ့ဟိုပေါ့နော်ဒါကျွန်တော်တို့ဒီ real သုံးပြုတာမဟုတ်ဘဲနဲ့ကျွန်တော်တို့ကနေပြီးတော့ဒီ OS ကဘယ်လိုမျိုးအခြေအနေရှိရပါတော့ဘယ်လိုမျိုးအလုပ်လုပ်တယ်ပေါ့နော်အဲ့လိုမျိုးစမ်းသပ်ပြီးတော့အသုံးပြုတာပေါ့နော်အဲ့လိုအသုံးပြုရင်တော့အဆင်ပြေရပေါ့နော်ဒီတိုင်းကျွန်တော်တို့ကဒီမျိုးတော့ဒီဟောပေါ့နော်အလုပ်ငန်းခွင်တွေမှာအသုံးပြုရင်တော့အသိပြီးအဆင်မပြေကြောင်းတွေ့ရလိမ့်မယ်โอเคအဲ့တော့ဘာနော်ကျွန်တော်တို့ခေါ်ကိုစမ်းသပ်ကြည့်ပါဒီမှာဆိုရင် OS တွေတခြား OS တွေပေါ့နော်အများကြီးရှိရပေါ့နော်အဲ့တော့ဘယ်ဟာကဘယ်လိုမျိုးလဲဆိုတာပေါ့နော်စမ်းသပ်ကြည့်ပါဦးနော်ဒီအားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့မှာကျွန်တော်ပြောသွားတဲ့အကြောင်းအရာကတော့ဒီ browser ပဲပါပါတော့ကျွန်တော်တို့ဒီ OS တွေကိုစမ်းသပ်ပြီးတော့အသုံးပြုတဲ့နည်းလမ်းကိုကျွန်တော်ရှင်းပြပေးပါပါနော်တော့ဒီဗီဒီယိုလေးကိုတင်နေတတ်တယ်ဆိုရင် like and follow လုပ်ပေးဖို့တောင်းဆိုပါတယ်ပေါ့နော် okay ကျေးဇူးတင်ပါတယ်